ဒီဗီဒီယိုလေးမှာတော့ယောက်ျားတွေတည်တည်နဲ့မိန်းကလေးတွေရဲ့ red flags တွေအကြောင်းပြောပြသွားမှာဖြစ်ပါတယ်။အဲဒါကြောင့်မိန်းကလေးတွေဆိုရင်တော့စံမကြည့်တော့ဘဲနဲ့ဒီနေရာလေးကနေပြီးတော့မှလှည့်ပြန်သွားဖို့မေတ္တာရက်ခံပန်ကြားရပါတယ်။ဘာလို့လဲဆိုတော့ maybe I don't know I don't want to die တော့ကြည့်လို့ရတယ်။တကယ်လို့အမှန်တရားတွေကိုလက်ခံနိုင်တဲ့စိတ်ရှိမယ်ဆိုရင်တော့မိန်းကလေးလည်းဆက်ပြီးတော့ကြည့်လို့ရတယ်။ယောက်ျားနဲ့မိန်းမအဆင်ပြေပြေတူတူရှင်တွဲနေထိုင်ပြီးတော့ပုံမူကောင်းမွန်တဲ့မျိုးဆက်စစ်တစ်ခုဖြစ်လာဖို့အတွက်ကတယောက်ကြောင့်တယောက်နားလည်နေမှာဖြစ်မယ်။ယောက်ျားတွေကမိန်းမကြောင့်နားလည်မယ်။မိန်းမတွေကလည်းယောက်ျားကြောင့်နားလည်မယ်။ဒါမှပဲတယောက်တစ်ယောက်အဆင်ပြေပြေတူရှင်တွဲနေထိုင်သွားလို့ရမှာပေါ့။ယောက်ျားတယောက်ဖြစ်လာပြီးဆိုတော့မိန်းမတွေရဲ့အကြောင်း female နေချောင်းနားလည်ထားမှာဖြစ်မယ်။အော်မိန်းမတွေရဲ့ reflex တွေကျွန်တော်တို့မမြင်မိတာတွေရှိမယ်။ကျွန်တော်တို့ရှိမှသွားလေသူနောင်တော်ကြီးတွေပြောပြသွားတယ်သူတို့ကိုယ်တိုင်လည်းဖြစ်သွားတယ်ကျွန်တော်မြင်မိတာလည်းရှိမယ်မြင်သားနဲ့သူတို့မလို့ဖြစ်တာပါငါ့မှာတော့မဖြစ်တော့ပါဘူးဆိုပြီးတော့ over confident နေတိတ်မဖြစ်နဲ့ဒီလို over confident နေဖြစ်ပြီးသူတို့မိမတွေရဲ့ reflex တွေကိုလေလဲမလေလာဘူးទីလဲမတိထားဘူးဆိုလို့ရှိရင်နောက်ပိုင်းပြဿနာကြီးသွားနိုင်ဒီဗီဒီယိုလောက်ရခြင်းအဘေးထိုင်ပူပြောဖို့တော်တော်မဟုတ် intention တစ်ခုရှိပထမ intention ကယောက်ျားလေးတွေဟာမိန်းကလေးတွေရဲ့အကြောင်းကောင်းကောင်းနားလည်သွားမယ်မိန်းကလေးတွေမှာရှိတဲ့ reflex တွေရဲ့အကြောင်းကောင်းကောင်းနားလည်သွားမယ်ပြီးတော့ကိုလိုချင်တဲ့ partner ကိုလိုချင်တဲ့ main ကလေးရဲ့တိုင်မျိုးကိုအလွယ်တကူရွေးချယ်နိုင်လာမယ် main ကလေးတွေဘက်ကကြတော့လေဒီဗီဒီယိုကြည့်ချင်းအားဖြင့်ငါမှာဘာတွေမှားနေလဲငါမှားနေတဲ့အရာဘာတွေရှိလဲငါဘာတွေပြင်ရမလဲဆိုတာသိလာနိုင်တယ်မင်းတသက်ဘေးထိုင်ပူပြောပြီးတော့မိန်းမတွေကိုပလင်းယုံဘေးထိုင်ပူပြောယုံဆိုရင်တော့ကျွန်တော်လည်းအာညောင်းခံပြီးလုံးမနေဘူးအပြင်မှာကောင်းတဲ့ main ကလေးတွေရှိရယ်ဆိုးတဲ့ main ကလေးလည်းရှိတယ်အကုန်လုံးဆိုးတယ်လို့လည်းပြောနေရမှာမဟုတ်ဘူးတချို့တွေမုံကြလိုက်မယ်မုံဟိတ်တယ်ကွနာဟိတ်ပဲမုံမဲ့လူကတော့ဘလို့နေနေမုံပါဆိုတော့ဒီဥစ္စာကခင်ဗျားတို့ယောက်ျားမိန်းမတွေရောနှစ်ဦးနှစ်ဖက်လုံးအကျိုးရှိမဲ့အရာဖြစ်တယ်ဒီအတွက်ကမုံခံရလဲကျွန်တော်ကျင်တယ်ဆိုတော့ဒီတော့ကျွန်တော်ဆက်လိုက်ကြရအောင် reflect number 1 reflect number 1ကယောက်ျားလေးတင်ငယ်ချင်းများတာလူလိုက်လူလိုက်မှာတင်ငယ်ချင်းဆိုတာရှိကြတယ်ဆိုတော့ယောက်ျားလေးတင်ငယ်ချင်းလည်းပါမယ် main ကလေးတင်ငယ်ချင်းလည်းပါမယ် don't get me wrong bro ဒါပြဿနာမဟုတ်ပြဿနာကဘာလဲဆိုတော့ BFFR ဆိုပြီးအမြဲတမ်းတပူးတတွဲနဲ့သွာလာတောက်စားနေတဲ့ဟာတွေဒါတကယ်ပြဿနာဒီနေ့အိမ်မှာဘသူမှမရှိဘူးငါ့ကိုမုတ်လာဝယ်ပို့ပါလားဒီလိုမျိုးဟာတွေကတကယ်ပြဿနာကျွန်တော်တငယ်ချင်းတွေရှိတယ်ခင်ဗျားတို့မှာတငယ်ချင်းရှိတယ်ကျွန်တော်ဘယ်ချိန်တွေ့ကြလဲတစ်နှစ်နေမှာတခါကိုနယ်ဘက်ပြန်လာတော့ဒါမျိုးဒီလိုအခါမျိုးတွေတွေ့ကြတယ်သူတို့အိမ်နေမှာအလူကိစ္စတွေရှိတယ်မင်္ဂလာဆောင်ကိစ္စတွေရှိတယ်ဒါရီနာရီကိစ္စတွေရှိတယ်ဒီလိုအခါမျိုးတွေမှာပြန်တွေ့ကြအေးအနေစင်ပြလာငါးစင်ပြတယ်ဘလို့ပါညာဒီလောက်ပဲပြောကြဆိုကြပြီးသွားတာဘာတူတူသွားကလက်တူတက်မူယူတောက်စားနေမှာမဟုတ်ယောက်ျားနဲ့မိန်းမဆိုဆက်ရွယ်တန်းရှင်းဆိုရှိခုနောက်ပိုင်းဖြစ်နေကြတဲ့ပြဿနာတွေထဲမှာဆွေမျိုးရင်းချာတွေတောင်ဖြစ်နေကြတာဘာမှသွေးမတော်သားမဆက်ပဲတငယ်ချင်းပါဆိုတဲ့ဇကားတစ်ခွန်းနဲ့အခန်းထဲတစ်ခန်းထဲမှာတူတူရှိနေတာတို့နှစ်ယောက်တည်း KTB သွားတာနှစ်ယောက်တည်းအရေးဆိုင်သွားနှစ်ယောက်တည်းဘားသွားတာတို့ဒါမျိုးတကယ်လက်ခံလို့ရတဲ့ကိစ္စမဟုတ်ခင်ဗျားတို့စဉ်းစားကြည့်ပါမိန်းကလေးဘက်ကနေစဉ်းစားကြည့်ယောက်ျားလေးတငယ်ချင်းရှိတာကအများကြီးကူညီရတယ်ဟိုအလေးပင်ပစ္စည်းတွေရှိလို့ရှင်မကူခိုင်းလို့ရတယ်ပစ္စည်းတွေပြတ်တာရှိလို့ရှင်ပြင်ကူခိုင်းလို့ရတယ်တော့အပြင်တွေပါရသွားလို့ရှင်လည်းအကာအကွယ်ရမှန်ပါဒါပေမဲ့ယောက်ျားလေးဘက်ကပြန်ကြည့်လို့ရှင်မိန်းကလေးတငယ်ချင်းရှိတာဘာမှတုံ့ဆားလို့မရဘလုံးလည်းတူတူကန်လို့မရချင်းလည်းတူတူခတ်လို့မရဘာ activities မှတူတူလုပ်လို့မရဒါဆိုရင်ဘာလို့သူတို့ကဒီကောင်မလေးတွေနားမှာကတ်နေရလဲလိုချင်တာရှိလို့ပေါ့တော့နည်းနည်းလေးဟလာနဲ့ like ကတခုလုံးဆွဲမခြင်းနဲ့ကောင်းလေးပဲအဲ့တော့ယောက်ျားလေးတငယ်ချင်းတွေများတယ်ရင်းနှီးတပူတွဲကောင်တွေများတယ်ဆိုရင်တော့ reflect ပါမနီရက်ဖလက်ကကျတော့ကပားကောင်လိုမျိုး main ကလေးသူတို့က main ကြီးမှာလိုချင်တာလေးရရှိလို့ကတ်တယ်သူတို့ဘွားမှာသူတို့ကြည့်လိုက်လို့ရှင်လိုအပ်တာတည်းစားလို့ရှင်လိုချင်တာတွေပုံများတယ် main ရှာတာလေးတုံးချင်တယ် main 1000ရှာလို့ရှင်သူတို့က9000လောက်ပူစားချင်တဲ့လူမျိုး main ကိုစီဝါရေးအမြင်ရှိဖို့ပတ်စံစုဖို့ဆောင်ဘာမှအချံပေးမှမဟုတ်ဘူးရားတဲ့ဟာတုံးမှာမဟုတ်ဘူးပေးပါပေးပြီးမဟုတ်ဘူးပေးပါပါညာတာကဒါမျိုးတွေပဲပြောနေတယ် main မှာမျိုး financial parasite ငွေကြေးရေးအတွက်အဓိက main နားမှာနေနေတဲ့သူသူတို့ကဘာနဲ့တူလဲဆိုတော့လှတော့လှပါတယ်အပျော်လေးချိုချိုလေးနဲ့တက်ခွပန်းလို့လှတယ်ဒါပေမဲ့တက်ခွပန်းကတ်နေတဲ့အပင်ကတော့သူ့မှာရှိတဲ့အာဟာရတွေစုပ်ယူခံရမှာပဲနောက်ပြီးတော့တက်ခွဆိုတဲ့အတိုင်းအသိမြင်လဲခွာကျင်တဲ့စိတ်လေးတွေလည်းရှိနေ Reflex ပဲ Number 3 Reflex က Daddy Issue ခုနောက်ပိုင်းခေကျက်တိုးတက်လာနောက်ကြတာဆိုလို့မြန်မာတတိုင်းကံပဲကြံခဲ့တယ်အဲ့တော့ဒါပါဒါပါဆိုတော့ခေကျက်တိုးတက်လာတဲ့အခါကျတော့ပစ္စည်းရဆန်းတဲ့လိုချင်စရာတွေကများတယ်ပေါ့ဒါပေမဲ့မြန်မာနိုင်ငံရဲ့လက်ရှိစီးပွားရေးအခြေအနေကမကောင်းဘူးအဲ့ဒီအချိန်မှာလူတွေကကိုယ့်ရဲ့စိတ်ဆန္ဒကိုထိန်းသိမ်းရအောင်အဲ့တော့လိုအပ်တာပဲလို့လိုချင်တာတွေမလုပ်နိုင်ဘူး
အဲတော်တော်များများမိန်းကလေးတွေကကျတော့လိုအပ်တာနဲ့လိုချင်တာမခွဲနိုင်ကိုလိုချင်တာကိုရဖို့အတွက်ဘာမှမဆိုလိုချင်တဲ့သူတွေပေါ်လာအဲမှာထိတ်ဆုံးကပါတာက daddy issue ဒီ daddy issue သမားတွေကတော့တကယ် reflex ကိုကိုကိုလေးစားမှုမရှိဘူးကိုကိုကိုတန်ဖိုးမထားဘူးကိုလိုချင်တာလေးတစ်ခုအတွက်နဲ့ပစ္စည်းဥစ္စာတွေအတွက်ကိုဘွားတစ်ခုလုံးကိုကိုချခင်းပြီးရောင်းစားပလိုက်နောက်ထပ်နံပါတ်2အမျိုးအစား daddy issue ရှိသေးတယ်သူတို့ကျတော့တနာဖို့ကောင်းတယ်သူတို့ကကျတော့ကိုမိသားစုမှာဖခင်မရှိတဲ့မိသားစုတွေပေါ့ဒီမိသားစုတွေကလည်းကြီးပြင်းလာတဲ့သူတွေသူငငယ်တည်းကမရခဲ့တဲ့ဖခင်မေတ္တာကိုတခြားသူတွေစီမှာရမလားဆိုပြီးလိုက်ရှာရင်းနဲ့ဒီကောင်တွေရဲ့အတုံးချခံဖြစ်သွားတာသူတို့ကြောင့်တနာဖို့ကောင်းဒါပေမဲ့လည်း reflex ပါပဲ။ဘာဖြစ်လို့လဲဆိုတော့သူတို့ကငငယ်တည်းကဖခင်နဲ့တူတူနေခဲ့ရတာမဟုတ်ဘူးပြီးတော့သူ့အမေကသူ့အဖေကိုဘယ်လိုချစ်ခဲ့လဲဘယ်လိုဆက်ဆံရလဲဆိုတာမျိုးသူတို့ကောင်းကောင်းမသိဘူးယောက်ျားတယောက်ကိုဘယ်လိုလေးစားမှုပေးရမလဲဘယ်လိုချစ်ခင်ရမလဲဆိုသူတို့ကောင်းကောင်းမသိ။ Number 4 reflex high body count ပါတနာများတာပေါ့ body count များတာပေါ့။ဒီနေရာမှာယောက်ျားလေးနဲ့ main ကလေးနဲ့မတူတဲ့အဓိကအချက်တစ်ချက်ကိုကျွန်တော်ရှင်းပြချင်တယ်။ယောက်ျားလေးတွေဟာမွေးကလေးကတန်ဖိုးတစ်ခုနဲ့မွေးလာတာပေါ့။ယောက်ျားလေးတွေကသူတို့ရဲ့တန်ဖိုးသူတို့ဖန်တီးယူတာတိဆောက်ယူတာသူတို့ဘာကောင်းပါဆိုတာကိုစူးစမ်းမှုနဲ့ကဘာကြီးကိုပြတာ။ main ကလေးတွေကကြတော့အဲ့လိုမဟုတ်ဘူး။မွေးကလေးကတန်ဖိုးတစ်ခုအနေနဲ့ပါလာပြီးသား။သူတို့ကဒါကိုထိန်းသိမ်းရမယ်ပြုစုရမယ်ယူရရှင်းအောင်ဥပမာပြောရမယ်ဆိုလို့ရှင်အာထားပါအလောင်းမတရားပေါ့အလောင်းမတရားဘဝတည်းရောက်လာဘူးဥအောင်ဇေယျကမော်ဆိုးဘူထန်းလုံးတက်နဲ့အခိုင်မာနေပြီးတော့အဲရနေမှာတဖြည်းဖြည်းနဲ့ကြိုးစားလာခဲ့တာသူကကုန်းပေါင်တစ်ခေတ်ကိုသူတူထောင်ခဲ့တယ်ပေါ့အဲဒီနေထားရောက်လာသူအသေးစံကြိုးစားတာသူ့မိဖုရားကြောင့်ဘာလို့ရလို့လဲဘာမှမလို့ရဘူးလာပါလေးနေပြီးတော့မှဒီဥအောင်ဇေယျနဲ့လက်ထက်လိုက်ရမှာဒါဆိုမိဖုရားဖြစ်သွားပြီမိခလိတဲ့တဘောအဲ့ဒါပဲကိုကကိုမပါလာတဲ့တံပိုးတစ်ခုပြွပြဆူဆူယူရလေထိမ့်သိမ့်ပြီးတော့မှနောက်ဆုံးမှကိုလည်းသဘောကျတဲ့သူဒါကိုလည်းကောင်းကောင်းယူဆိုင်နိုင်မယ်ထင်တဲ့သူတယောက်ရဲ့လက်ထက်ကိုထဲလိုက်ရုံပဲယောက်ျားလေးနဲ့မိန်းကလေးနဲ့မတူတဲ့အတိတ်ကတစ်ချက်ကအဲ့ဒါဒါပေမဲ့မိန်းကလေးတော်တော်များများဒါကိုမလုံနိုင်ရောက်အခုနေခင်ဗျားတို့အပြင်ထွက်ပြီးယောက်ျားလေးအယောက်တယောက်ကိုခေါ်လိုက်ပြီးရင်စစ်တန်းကောင်းလိုက်ဘော်ဒီကောင်းတပည့်ဒစ်ချင်းနဲ့မိန်းကလေးတယောက်ကိုမင်းတို့လိုချင်လားလို့မင်းယောက်တရားလုံးရဲ့အဖြစ်ကနိုးပဲထွက်မှာပေးတဲ့ရောက်တရားအဖြစ်ကနိုးပဲထွက်ပါပဲ။ဒါပေမဲ့အိုးပြောကြမယ်။ sexual pass လေးရှိခဲ့တာကိုဘာဖြစ်လို့လဲအတိတ်ကိုနားလည်မပေးနိုင်ဘူးလား။ဘာဖြစ်လဲညာဖြစ်လဲ။အခြေအနေတွေကြောင့်ဖြစ်ခဲ့တာလား။အခြေအနေတွေကြောင့်ဖြစ်ခဲ့တာလား။ maybe ။ဟိုယောက်ျားကရုပ်တရက်ဆုံးသွားလို့အမလုံးဝအဆင်မပြေနိုင်တော့တဲ့အကြောင်းတရားတွေကြောင့်ယောက်ျားနဲ့ကွဲသွားခဲ့လို့ရှိသားနဲ့ကွဲသွားခဲ့လို့ဒါမျိုးလား။ဒါမျိုးဆိုရင်တော့နားလည်ပေးကောင်းနားလည်ပေးကြမှာခုနကရောက်တရားထဲမှာနားလည်ပေးမဲ့သူတွေပေါ်လာမှာပဲဒီလိုမဟုတ်ဖက်နဲ့ခင်ဗျားတို့ကစိတ်ထင်တိုင်းဖြစ်ကျင်တယ်လို့ဖြစ်နေကျင်တယ်လို့နေပြီးတော့အပြင်မှာရှောက်သွားရှောက်ဆွာ hook up ကာချာတွေပေါ့ညာပတိအာ one night stand ဒါမျိုးကိစ္စတွေရှောက်လုံနေတဲ့သူတွေဆိုရင်တော့ဘယ်သူကနားလည်ပေးချင်ပါလဲခင်ဗျားတို့ main ကလေးတွေကကိုယ့်ရဲ့တန်ဖိုးတစ်ခုကိုထိန်းသိမ်းရမှာယောက်ျားလေးအနေနဲ့သိရမှာက high body count များတဲ့သူကမင်းတို့အတွက် red flag ပဲဘာဖြစ်လို့လဲဆိုတော့ကျွန်တော်ဆက်ရှင်းပြဘော်ဒီကောင်းများတယ်ဆိုလို့ရှိရင်ပါတနာများလာပြီအရန်အတွေ့အကြုံများလာတွေ့ကြုံများလာတာနဲ့အမျှလူတယောက်အပေါ်မှာနည်းနည်းနဲ့ချစ်မိလာဖို့အတိတကျတွဲဖို့ဆိုတော့တော်တော်လေးခဲရင်လာပြီသူ့မှာတွေ့ကြုံများခဲ့ဒီလူနဲ့တွဲခဲ့ဒီလူနဲ့တွဲခဲ့ထားပါတော့ let's say 9ယောက်6ယောက်လောက်ပဲထားပါဦးနံပါတ်1တယောက်မှာတွေ့ခဲ့တဲ့အားနည်းချက်တွေရှိတယ်တိတ်သဘောမကျဘူးနောက်တယောက်ပြောင်းတွဲတယ်ဒီကောင်မှရှိရအားနိုင်ချက်တွေမရှိတော့တော့ပါဘူးထင်ပြီးတွဲလိုက်ခါမှဒီကောင်မှရှိနေတဲ့ဟာတွေကသူ့မှာမရှိပြန်ဘူးဒီလိုမျိုးနဲ့တွိုင်းနဲ့ဒီလိုပဲခยีလွန်သွားတာပဲသူကလူတယောက်ရဲ့အပေါ်မှာ settle ဖြစ်လာဖို့သူ့ပေါ်မှာ deeply in love ဖြစ်လာဖို့နည်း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 ချစ်မိလာဖို့ body count များတဲ့လူတွေအတွက်မဖြစ်နိုင်ဘူးလူတိုင်းမှာကအားနိုင်ချက်တွေမပြည့်စုံမှုလေးတွေရှိတတ်ကြတယ်သူတို့ဖြစ်နေတာကကြတော့ဒီလူမှမရှိတဲ့ဟာလေးဟိုလူမှရှိပါစေနောက်တယောက်ပြောင်းသွားတယ်အဲ့ကောင်ကကြတော့ဟုတ်ပါတယ်သူပထမလူမှာမရှိတဲ့အရာတွေတော့ရှိပါတယ်ပထမလူမှာရှိခဲ့တဲ့အရာတွေကြတော့သူ့မှာမရှိပြန်ဒီလိုနဲ့ပဲဟိုခုံဒီခုံနဲ့နောက်ဆုံးကြတော့ she belong to the street လမ်းမကြီးတွေဖြစ်သွားနံပါတ်5 reflect ကလိန်ဆက်ဆံပေါ်များတဲ့လူတွေနဲ့တငယ်ချင်းဖြစ်နေတာကျွန်တော်ငငယ်တွေကတင်ရတယ်ခြေညင်တော့ပုံမြင်ဆိုရသေးစီရောက်သွားတဲ့ခြေကတစ်မျိုးခိုးသူတွေစီရောက်သွားတဲ့ခြေကတစ်မျိုးတင်္ဂနာနေ့တင်္ဂနာမို့ဆိုနေ့မို့ဆိုဒီလိုမျိုးစကားတွေလည်းရှိဆိုခမရိုးရဲ့ main ကလေးခမရိုးကြိုက်နေတဲ့ main ကလေးဒါမှခမရိုးရဲ့ရည်စားကဒီလိုမျိုးလူတွေနဲ့တငယ်ချင်းဖြစ်နေရဆိုလို့ရှိရင်ဝမ်းနဲ့ပါတယ်သူလည်းဒီကောင်လေးရဲ့တဝက်လောက်တော့ရှိမှာအခုမရှိသေးဘူးဆိုရင်တော့နောက်ရှိမယ်ဆိုတော့
လူလေးစားသောအားဖြင့်ကျွန်တော်နာမည်တွေကိုတော့ခြံထားခဲ့မယ်တော့တက္ကသိုလ်ကျောင်းပြီးသွားတဲ့ကောင်မလေးတယောက် yes story ပေါ့ကျောင်းပြီးပြီးသွားခြင်းမှာသူအလုပ်တင်သွားဝင်တယ်အလုပ်တင်သွားဝင်တဲ့အချိန်မှာသူတို့ဌာနပိုင်းက senior ပေါ့အဲ့မျိုးသမီးကျောက်ကသူနဲ့တူတူနေပါလားဗာညာဆိုပြီးတော့သူ့ကိုခေါ်တယ်ပေါ့အဲ့တော့သူကလည်းသူနဲ့တူတူနေပြစ်သွားနေပြစ်သွားနောက်ပိုင်းကျတော့ဒီလူတွေကဘာလဲဆိုတော့ဘာသွားကလတ်သွားဟိုင်းကန်သွားအဲ့လိုမျိုးလူတွေပေါ့အဲ့လိုလူတွေဆိုတော့သူကဒီလူတွေနဲ့ပေါင်းလိုက်တဲ့အချိန်မှာအမြဲတမ်းအိမ်မှာတယောက်တည်းပဲဂျန်နေခဲ့ရတယ်ဆိုတော့သူကဒီထဲမှာတူမေးဖြစ်နေတယ်ပေါ့သူကတင်းကွဲနေရအောင်အဲ့လိုပုံစံမျိုးနဲ့နေနဲ့နောက်ကျတော့တဖြည်းဖြည်းနဲ့လူပဲဗျာအပေါင်းအသင်းမှားတော့တဖြည်းဖြည်းနဲ့ဒီလူတွေနဲ့ပါသွားတာပေါ့ပါသွားတယ်ပါသွားရင်းနဲ့နောက်ကျတော့သူထိမ့်ပါတယ်သူကသူထိမ့်နေသူနေခဲ့မယ်ဘာညာပြောတဲ့အချိန်ကျတော့ဘာဖြစ်လာလဲဆိုလို့ရှိရင်သူတို့ဌာနထဲရပဲနောက်ထပ်သူ့ရဲ့ senior ဘက်ကကောင်းကြီးတကောင်နဲ့နှစ်ယောက်တည်းလှုပ်ပေးတာခံရတယ်ခံနိုင်ပါနောက်တော့သူတို့လည်းညှိသွားတာပါညှိသွားတယ်ပါညာပေါ့နော်ဆိုတော့ခင်ဗျားတို့ထပ်ပြီးတော့ကြားရင်ထပ်ပြီးအံ့ဩသွားအောင်ပဲသူ့စခေါ်တဲ့စီနီယာသူ့ရဲ့အဲ့ဒီအမျိုးသမီးကလည်းခုနဒီကောင်ကြီးနဲ့ sexual past တွေပေါ့နော်ဒါတွေရှိခဲ့ဘူးတယ်အခုလက်ရှိလည်းသူတို့ကအတူတူ sex ကိစ္စတွေလုပ်နေကြတော့မယ်ဆိုတော့သူတို့နှစ်ယောက်ပေါင်းပြီးတော့မိန်းမငယ်လေးတစ်ယောက်ရဲ့ဘဝကိုသူတို့ဖျက်ဆီးလိုက်တာပါဆိုတော့အချင်းပြတ်သွားတာပေါ့အဲ့တော့ဘောင်းတင်းရဲ့လွမ်းမမှုတွေကိုလည်းရှော့ပြီးတော့မတွက်သိမ်းဘူးအဲ့တော့မင်းရဲ့ရီသာမင်းရဲ့ချစ်သူဒါမှမဟုတ်မင်းချိုက်နေတဲ့မင်းကလေးမှာအဲ့ဒီလိုမျိုးပြက်ပြားနေတဲ့တငယ်ချင်းတွေရှိမယ်ဆိုလို့ရှိရင်လည်းဒါ reflect ပဲနံပါတ်6 fan girl fan girl တကယ် reflect ပဲခင်ဗျစဉ်းစားကြည့်ခင်ဗျားတို့ရဲ့ချစ်သူခင်ဗျားတို့ရဲ့ရီသာအခန်းအနေနဲ့အပြည့်မှာကိုရီးယားမင်းသားပုံတွေဟာတခြားမင်းသားပုံတွေဘလားအတောက်ကြီးနဲ့ကောင်တွေရဲ့ပုံတွေဒီလိုမျိုးပေါ့သူတို့ချိုက်တဲ့သူယောက်ျားတစ်ယောက်ရဲ့ပုံတွေအသေးတန်အပြည့်ကတ်ထားမယ်အဲ့တော့သူတို့ထုတ်သမ ्या ပစ္စည်းတွေကိုလည်းအသုံးဝင်ဝင်ဝင်လိုက်ဝယ်နေမယ်လိုက်အားပေးနေမယ်သူတို့စီကိုလည်းတလားတခါလက်ဆောင်တွေပို့ရတာနဲ့ပို့စကတ်တွေရေးရတာနဲ့ဒါမျိုးတွေလုပ်နေမယ်အဲ့တော့ရှိုးပွဲတွေလာလို့ရှိရင်လည်းရှေ့ဆုံးတန်းမရရအောင်ဈေးကြီးပေးဝယ်မယ်ခြေတော်လေးပဲကန်ရကန်ရလက်လေးပဲထိရထိရသူရှေ့ကနေသွားလုပ်နေခင်ဗျအဲ့လိုမင်းကလေးနဲ့တူတူနေရတာပျော်မယ်ထင်လို့လားတကယ်ငရဲပဲဘယ်သူမှစိတ်ချမ်းသာမှာမဟုတ်ဘာလို့စိတ်မချမ်းသာလဲရှင်းနေရမယ်ခင်ဗျားတို့ကြော်ပြီးတော့တခြားမျိုးသားတစ်ယောက်ကိုတခြားယောက်ျားတစ်ယောက်ကိုကူးကွယ်နေလို့ဒီအခုခင်ဗျားတို့နှစ်ယောက်လက်တွဲပြီးတော့လမ်းလျှောက်သွားတယ်လမ်းမှာရှေ့မှာအဲ့ဒီသူသဘောကျတဲ့ဆယ်လီကဖျက်လျှောက်သွားတယ်ခင်ဗျားတို့ခွင်တောင်းနေမထင်လားခင်ဗျားလက်ကိုဖြုတ်ချပြီးတော့ပြေးမှာအဲ့နောက်ကိုတန်းပြီးတော့လိုက်ကျွန်တော်ရင်တော့တွေးလိုက်တယ်ဒီရန်ကုန်ကိုလာလာပဲနော်သူတို့ကိုရီးယားအဖွဲ့တစ်ဖွဲ့ရောက်လာတော့ဒီကနေရောမင်းကလေးတွေသွားကြိုကြဘောကောင်တွေသူတို့ဂီရောမဆိုင်ဘူးမျက်နှာဖုံးတက်ပြီးတော့လှဲ့တော်မကြည့်ဘူးဒီဘက်ကတော့သူတို့ကအော်ဟင်းအလူသားတွေတော့ပျောက်ပြီးတော့ဝတ်တန်လိုလိုဘာတန်လိုလိုဥအားတွေထွက်နေတာတကယ် reflect ဖန်ခဲရတကယ် reflect နံပါတ်9 reflect ကခင်ဗျားတို့ပုံမှာလေးစားမှုမရှိတာလေးစားမှုမရှိတဲ့ main မှာလည်း reflect သူတို့ကဘာလဲဆိုတော့ခင်ဗျားတို့ရဲ့အလုပ်တွေမှာဝင်ပြီးတော့မကူညီဘူး support တွေမဖြစ်ဘူးပေါ့ဗျာအဲ့တော့ရတယ်ကိုကကိုမကိုစူးစမ်းမယ်ဆိုပြီးစူးစမ်းတယ်အဲ့အချိန်မှာလည်းမဖြစ်တော့ပါဘူးဆိုတဲ့အပြစ်စကားပဲပြောထောက်ကိုစူးစမ်းနေရင်လည်းကံမကောင်းစွာနဲ့ပဲမအောင်မြင်သွားဘူးပေါ့နော်မအောင်မြင်သွားဘူးဆိုတဲ့အချိန်မှာသူတို့ကလောင်တယ်လို့လို့ပြောင်းတယ်လို့လို့ထိတယ်လို့ငေါ်တယ်လို့ဒီလိုစကားမျိုးပြောတတ်တဲ့သူတွေပေါ့သူတို့ကကျတော့ရှင်းရှင်းပြောရရင်နှုတ်ချမ်းအာချမ်းရှိတဲ့မိန်းမတွေဘူလီတွေပေါ့နော်ကို့ဘူလီလုံနေတယ်လို့မျိုးကို့ရဲ့ချစ်သူဆိုပေမဲ့ကို့ဘူလီလုံနေတတ်တဲ့မိန်းမမျိုးတွေပေါ့နှုတ်ချမ်းအာချမ်းနဲ့ခင်ဗျားပုံမှာအတန်မမာနဲ့ပြောတာအတန်ကြည်ကြည်ပြောတာအော်ရာဟစ်တာနောက်ပိုင်းလက်ပါတာတွေထိပါလာမယ်ပေါ့ဒီလိုမျိုးကိစ္စတွေအစောစီးရှင်းတာခေါင်းတယ်ကျွန်တော်အဲ့နဲ့ထွင်ရမယ့်အချိန်မှာအဲ့နဲ့ထွင်ထုတ်လိုက်ပေါ့ပစိန်နဲ့ထွင်ရမယ့်အချိန်ရောက်တော့ခင်ဗျားတို့လည်းမသက်သာမင်းကလေးတွေမှာရှိတတ်တဲ့နံပါတ်၈ reflex အဲ့ဒါကဘာလဲဆိုတော့ center of attention သူ့ကိုလူတွေအကုန်လုံးအာရုံစိုက်စေကြတာလူအများကြီးတည်းမထင်ပေါ်ကြတာမြင်တော်ပြောရရင်ပြကျွန်တော်ငငယ်တုန်းကတမ်းမိုက်ဆရာမတွေအကြောင်းကိုသူတို့ရဲ့ကလေးတွေခေါ်လာတတ်တယ်ခေါ်လာလို့ရှင်ကလေးကရုပ်ဆိုးလေးဘာမှတစက်မှလည်းချစ်စရာမကောင်းဘူးအကျော်တင်းတင်းနဲ့အဲ့လိုဟာလေးကိုဆရာမဆရာမဆရာမတော်လေးချစ်ဖို့ကောင်းလိုက်တာဆိုပြီးတော့ရှေ့ဆုံးကနေပြေးသွားတယ်မိန်းကလေးမျိုးအဲ့ဒါခမမြင်တော်ပြောတာ center of attention ဒီနေရာမှာ तू ပဲ तू ပဲထင်ပေါ်နေတယ် तू ပဲကြော်ကြားကြတယ်ထားပါခမရဲ့အခုရေးစားခမရဲ့ချစ်သူနဲ့ခမတို့တခြားတငယ်ချင်းအတွေ့ရောခမတို့ခရီးသွားကြတယ်အဲ့ဒီအချိန်မှာခင်ဗျားချစ်သူကဘာလို့လဲဆိုတော့ပုံမှန်အတန်ထက်ပို့ပြီးကြေပြောတယ်ပို့ပြီးတော့တွတ်လက်လက်တွေလှုပ်ရှားပြတယ်မျက်လုံးကကနာမငြိမ်ဘူးသူ့ကိုအာယုံဆိုင်စေချင်တယ်တခြားသောယောက်ျားတွေခမတငယ်ချင်းတွေရောခမသူ့တငယ်ချင်းတွေရဲ့ရည်စားတွေရောဒီလူတွေကသူ့ကိုအာယုံဆိုင်စေချင်တယ်ဒီလိုပုံစံမျိုးလှုပ်လာပြီဆိုလို့ရှိရင်
သူ့မှာအဲ့ဒီယောဂရှိတယ် Center of Attention လူအာယုံစိုက်ခံခြင်းနဲ့ယောဂရှိတယ်ဆိုတော့ခင်ဗျားသိလို့ရတယ်ဒီလိုလူတွေကကျတော့မျက်လုံးကညာမငြိမ်တတ်ဘူးမျက်လုံးအဓိကကျင်သိတယ်အော်မျက်လုံးကနာမငြိမ်တတ်ဘူးသူတို့ပွဲထုတ်လို့မရဘူးပွဲထုတ်တော့ခင်ဗျားဆောက်ရှောက်ပွဲပါသူ့မျက်လုံးကနာမငြိမ်တာကကြာပြစ်တယ်လို့မျိုးဖြစ်သွားတတ်တယ်လေဟောခင်ဗျားအရှက်ပွဲပါ reflex ပဲနံပါတ်6 reflex မျက်နှာတစ်နှာခါပေါင်သေးကြောင်းခင်ဗျားကျွန်တော်တို့ရင်တော့တွေ့ဘူးကြပါလားသူတို့တင်းတင်းနေကြပို့စီပုံစံဘယ်လိုလဲဆိုတော့ဟိုဆက်စီဆန်ဆန်လေးတွေဝတ်ပြီးလို့ရှိရင်ဟိုကျမကို9မိနစ်လောက်ရရင်မလုပ်ချင်လဲဆိုပြီးတော့အဲ့လိုမျိုးတင်းကြတာအဲ့တချို့ကောင်တွေဝင်မနေနောက်ကနောက်ကဝယ်စားပုံမျိုးရှင်းပေးခြင်းတယ်ဆိုပြီးပြောတာပေါ့ဟုတ်လဲဟုတ်တယ်သူတို့ကရှေ့မှာသာလက်လက်ပပလေးပြင်ပြီးလို့ရှိရင်သူကတင်းလိုက်တာနောက်မှာကသူတို့ရဲ့ဝယ်စားရဲ့ပုံတလုံးထားပွားသလောင်းနေလန်တကယ်ညက်ပတ်လူကြီးတွေပြောကြအရင်တော့ကမိမကြက်လာဆိုတော့ရှုပ်လွန်းလို့ကြက်တွေပါဝင်ဥဝင်ရက်တဲ့ပုံစံမျိုးတွေဖြစ်ကုန်တော့အဲ့တော့ဒီလိုမျိုးမိမနဲ့ခင်ဗျားတို့တူတူဆက်ရှိသွားမယ်ဆိုရင်တော့ခင်ဗျားရှုပ်ပွေလိန်တဲ့ကဘာထဲမှာပဲနေရမှာသူတို့တောင်မှသူတို့မိဘတွေရဲ့ရှော်ဖို့တန့်စင်ပေးနေလို့ဆက်ပြကောင်းလို့ကောင်းပေါင်းဖြူနေတာသူ့လက်သူ့ချင်နေဆိုရင်ဘာမှလုပ်မှာမဟုတ်တော့အဲ့တော့မိမကြက်လာတွေလည်း reflect ပါပဲမိကလေးတွေမှာရှိတတ်တဲ့ number 10 reflect social media addiction ပေါ့ social media တော့တအားဆွဲလန်းလွန်းနေတဲ့မိကလေးတွေပေါ့ social media ကကောင်းကျိုးတွေအများကြီးရှိတယ်လို့ပဲကျွန်တော်တို့ကိုဆိုးကျိုးတွေလည်းအများကြီးပေးတယ်အိမ်မပြောတာလိုမျိုး bad habits တွေအချိန်ကုန်တာတွေ social media မှာကျွန်တော်တို့ကြည့်လိုက်တဲ့ကိုယ့်ထက်သာနေတဲ့သူတွေအများကြီးတွေ့တယ်အဲ့ဒီကနေအချင်းချင်းနှိုင်းယှဉ်နေတာရနေပြီးတော့မှဖြစ်လာတဲ့ depression social media ကြောင့်ဖြစ်လာတဲ့ဆိုးကျိုးတွေလည်းအများကြီးပဲအဲ့ခင်ဗျားတို့ရဲ့ချစ်သူခင်ဗျားတို့ရဲ့ရည်သား social media ကိုအလွန်ကျွန်ဆွဲလန်းနေတဲ့သူဆိုရင်ဒါက reflex ပဲတကယ် sure reflex ပဲခင်ဗျားအနေနဲ့အိမ်အပြင်မှာလှုပ်လှုပ်တယ်မနေ့ကနေညနေထိလှုပ်လှုပ်လာပြီးနောက်ပိုင်းမှာခင်ဗျားဆက်နိုင်နောက်ပိုင်းနေခင်ဗျားစောင့်မနေနိုင်ဘူး तू ကတကယ်တမ်းကျတော့ social media addiction သမားတွေကညတစ်ချက်နှစ်ချက်မှအိတ်တာဘာမှမဟုတ်ဘူး Facebook ပို့တယ် Messenger မှာဟိုလူနဲ့စကားပြောဒီလူနဲ့စကားပြောခင်ဗျားသူနဲ့စကားမပြောနိုင်ရောအစိုးကြီးအိတ်သွားပြီဆိုလို့ရှိရင်ဟာနေရန်ကောင်းမချစ်ဘူးနေရန်ကောင်းအချိန်မပေးဘူးဆိုတဲ့ဟာမျိုးတွေခင်ဗျားတို့လှုပ်လာအောင်အဲ့ဒီအချိန်မှာညဘက်ကြီးတနားရီနှစ်နာရီလောက်နေနဲ့ထန်နေတဲ့ကောင်တွေအများကြီးပဲအစကားလာပြောပါညာတာကဖြစ်ကြပြီလို့ရှိရင်ခင်ဗျားထားခဲ့မှာအဲ့ဒီအချိန်မှာခင်ဗျားယင်ကွက်ရမှာအစိုးကြီးရဲ့ဒီ social media addiction ဆိုတဲ့ red flag ကိုခင်ဗျားမြင်ခဲ့တယ်ဆိုလို့ရှိရင်မြင်လဲမြင်ခဲ့တယ်လစ်လူလဲမရှုခဲ့ဘူးဆိုရင်ခင်ဗျယင်ကွေးရမယ့်အဖြစ်တွေခင်ဗျရှောင်လို့ရတာပေါ့အသေးကွေးရမယ့်အဖြစ်တွေဝမ်းနေရမယ့်အချိန်တွေခင်ဗျမရှိတော့ဘူးအဲ့တော့ဒီလို reflex တွေခင်ဗျအစိုးရတဲ့မြင်အောင်ကြည့်တင်တယ်ဆိုတော့ social media addiction သမားတွေကအခုနောက်ပိုင်းဘာတွေလှုပ်လာကြလဲဆိုလို့ရှိရင် privacy ဆိုတာလည်းနားမလဲတော့အဲ့တော့လင်မယားခြင်းမှာတချို့ treatment လေးတွေသူတို့လုပ်ပေးတာရှိတယ်မိန်းမ6ရက်ကိုင်နေလို့ဆိုပြီးယောက်ျားအနေမှာ6ရက်ကိုနှိပ်ပေးတဲ့ခါမျိုးတွေမှာအဲ့ယောက်ျားမျက်နှာကြီးကပေါအောင်အသေးတန်ဓာတ်ပုံရိုက်ပြီးတော့တင်တယ်ဟုတ်သူတို့ကတင်စရာမရှိလို့ရှင်ရှာကြံမိတင်တယ်ဒီနေ့ထမင်းဘယ်လောက်စားတယ်ဘာဖြစ်တယ်ညာဖြစ်တယ်စာရှောက်တင်ခုနောက်ပိုင်းဘာမှမသိ social media addiction သမားတွေကတော်တော်လေးကြီးရမြင်ရတာအဆင်မပြေနံပါတ်7 reflect စပင်းရောင်စုံဆိုးတာတက်တူးထိုးတာနဲ့နှစ်ပေါက်တွေနှာခေါင်းပေါက်တွေဒီပါးစပ်ပေါက်တွေ PSN တွေလောက်တာဒီနေ့မှာပြောစရာရှိတာကစပင်းရောင်စုံဆိုးတာဘာမှလို့လဲတက်တူးတွေကဘာဖြစ်လို့လဲနှစ်ပေါက်တွေပေါက်တာနှာခေါင်းပေါက်တွေပေါက်တာဘာဖြစ်လို့လဲ PSN တွေလောက်တာဘာဖြစ်လို့လဲလူမျိုးငင်းစရာလေးတွေရှိရပြောစရာလေးတွေရှိလာတော့အဲ့တော့ကျွန်တော်ဘက်ကလည်းမေးခွန်းတစ်ခုပြန်မေးချင်တာကခင်ဗျားတို့ရဲ့အမေကိုအဲ့လိုပုံစံမျိုးကြီးခင်ဗျားတို့ဖြစ်ချင်လားခင်ဗျားတို့ရဲ့အမေကိုအဲ့လိုပုံစံမျိုးကြီးခင်ဗျားတို့မြင်ချင်လားခင်ဗျားတို့အဖြစ်ရနိုးပဲခင်ဗျားသားရှိလာတယ်ဆိုလို့ရှင်လည်းခင်ဗျားရဲ့သားသမီးတွေရဲ့အဖြစ်ကလည်းနိုးပဲဖြစ်မှာပဲအဲ့ဒီမျိုးသမီးကခင်ဗျားနဲ့အတူတူရှိနေတယ်ဆက်ရှိနေတယ်ဆိုလို့ရှင်ခင်ဗျားရဲ့သားသမီးတွေရဲ့မိခင်ဖြစ်လာမှာလीသူတို့ကသူတို့ရဲ့မိခင်ကိုအဲ့လိုပုံစံမျိုးကြီးဖြစ်စေချင်တာမဟုတ်ဘူးဒါဆိုဒီလိုပုံစံမျိုးရှိနေတဲ့မျိုးသမီးကိုခင်ဗျားဘာလို့ရွေးချယ်နေအောင်လဲ။နံပါတ်7 reflect ပေါ့။ကျေးဇူးမသိတတ်တာပေါ့။ယောက်ျားလေးတွေအဓိကပြောချင်တာသမီးကြီးသားဘဝမှာသမီးကြီးသားတော်ဝင်လောက်ပဲယူရကောင်းတယ်။ခုနောက်ပိုင်းခင်ဗျားတို့ကဘာဖြစ်နေလဲဆိုတော့ကြာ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 ဆိုတဲ့ဇာတ်ရဲအောက်မှာခင်ဗျားတို့ကပျော်ဝင်နေတာ။တကယ်ရင်ထဲကဘာလို့လဲလိုက်လဲလဲခေါ်လို့ခင်ဗျားတို့ကလည်းဟိုလက်ထက်ဖို့လဲစီစဉ်ရှိတယ်။မိသားစုတွေကလည်းအားလုံးတီပြီးတော့စိတ်ဆက်ထားပြီးတော့အတီတကြတွဲနေတဲ့အချိန်မှာကြာကြာလို့ခေါ်တော့ကျွန်တော်မပြောလို့ပေါ့မနေ့တနေ့ကမှရည်သားဖြစ်တယ်ဘယ်ဟာမှလည်းမသိဘူးဒီလိုမျိုးအနေထားမှာကြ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 ာဆိုတဲ့စကားအောက်ကြီးထဲမှာခင်ဗျားတို့ကကုံယုံပြီးတော့နွားလိုယုံပေးနေရအရောတကယ်ကြက်တည်မရှိအဲ့တော့အကိုတယောက်အနေနဲ့မြင်ရတာမျိုးဆိုရင်တော့ခင်ဗျားဒေါသထွက်ဖို့ကောင်းတယ်ခင်ဗျားတို့ကြာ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 တာလုံနေရှေ့ရလူတွေဘယ်နှစ်ယောက်ကိုလဲကြာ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 လို့ခေါ်ခဲ့ပြီးတယ်အဲ့ဒီမျိုးသမီးတွေကိုလည်းမေ့ချင်တာကဘယ်နှစ်ယောက်လောက်ကိုယောက်ျားလို့လိုက်ခေါ်နေဦးမှာလဲခင်ဗျားတို့တကယ်အိမ်တော်မကြမချင်းဘယ်နှစ်ယောက်လောက်ကိုယောက်ျားခေါ်ဖို့ခင်ဗျားတို့အစီအစဉ်ရှိသေးတော့
အဲ့ဒါမေးချင်တာတော့သူတို့မေးချင်တာအဲ့ဒါပါယောက်ျားလေးတွေဘက်ကိုပြောမယ်ဆိုလို့ရှိရင်ခင်ဗျားတို့သမီးသားဘဝမှာသမီးသားတောင်းဝင်လောက်ပဲယူခင်ဗျားတို့ယောက်ျားကြီးပါငါယောက်ျားသူယောက်ျားဆိုပြီးတော့ခင်ဗျားတို့အနေနဲ့ယောက်ျားတောင်းဝင်ယူစရာမလိုအဲ့တော့ကျေးဇူးတည်တယ်ရင်ကောင်းတယ်ကျေးဇူးမတည်တတ်တဲ့သူနဲ့တွေ့လို့ရှိရင်ခင်ဗျားတို့ပဲရင်ခွဲပလက်တွေဖြစ်ပုံစံရောက်မှာခင်ဗျားတို့ပဲအဲ့တော့ဒီကျေးဇူးမတည်တတ်တဲ့မိန်းကလေးတွေကတကယ် reflex ပဲခင်ဗျားတို့လုပ်ပေးနေတဲ့အရာတွေကိုသူတို့ကခင်ဗျားတို့ရဲ့တာဝန်ကြီးပါလို့ထင်လာလိုက်ပဲတကယ်တော့ခင်ဗျားတာဝန်မရှိသေးဘူးသူတို့ကကျေးဇူးမတိတတ်တဲ့သူတွေဆိုလို့ရှိရင်ခင်ဗျားလုပ်ပေးခဲ့တဲ့အခုတရားကိုမေ့သွားမှာခင်ဗျားမလုပ်ပေးတဲ့တခုကြရင်ခင်ဗျားတွေပြောပြီးလို့ရှိရင်ခင်ဗျားနားကနေထွက်သွားမှာပဲ unsupportive woman သူတို့ကကြတော့အနာမခံခြင်းအသာဆန်တဲ့အချိန်မှပဲဘဝထဲဝင်လာကြတယ်အနာခံရမယ်ဆိုလို့ရှိရင်မသိလည်းမသိပါသားနဲ့ဟိုထိုတို့ဤတို့အကြောင်းပြပြီးထွက်သွားတတ်တဲ့သူတွေဒီလိုမိတ်ကလေးမျိုးလည်းခင်ဗျားတို့တတိထားခင်ဗျားတနေ့လုံးပင်ပန်းအလုပ်လုပ်လာလို့ညဘက်ဖုန်းမဆက်မီပဲနဲ့အိပ်ပျော်သွားတော့နှစ်ရက်လောက်စိတ်ကောက်တတ်တဲ့မိန်းမမျိုးဒီလိုမိန်းမမျိုးကြီးကျတော့ unsupported woman လို့ခေါ်တယ်သူတို့ကခင်ဗျားပင်ပန်းနေလို့ပါလားဆိုပြီးတော့ဖြည့်တွေးပေးမှမရှိဘူးအဲ့ဒီဟာလေးကိုအကြောင်းပြပြီးနှစ်ရက်လောက်လိုလလက်အပြင်မှာထွက်ခဲ့ပြီးတော့တခြားကြီးသားနဲ့ချိန်တွေ့နေမှာအဲ့ unsupported woman ခင်ဗျားတို့ကထင်မဲ့ဖုန်းတွေဆက်ပြီးခင်ဗျားတို့ကတော့ပြီးတော့ချော့နေတာဘာဖြစ်လို့လဲအခုတည်းကစိတ်ဆိုးမပြေသေးဘူးလားဖုန်းကိုဘာလို့ဘလော့ထားတာလဲ what the fuck တကယ်ကြောင့် तू ကတငယ်ချင်းရဲ့ chain တွေ့ပြီးတော့ပျော်နေတယ်တခြားတခြားနောင်ရီးသားနဲ့ခင်ဗျားဒိတ်လုံနေရလဲဖြစ်ချင်ဖြစ်မှာခင်ဗျားတို့ကတော့ဒီကနေလှမ်းပြီးတော့တောင်းမယ်ဘာလို့ဖို့ပိတ်ထားလဲဘာဖြစ်တယ်ညာဖြစ်တယ်တဲ့သူက unsupported ဖြစ်တာလေခင်ဗျားရဲ့ခင်ဗျားကိုနားလည်းမပေးဘူးဆိုတာကခင်ဗျားတို့တကယ်ချစ်တဲ့မိန်းမနဲ့ဆိုမဖြစ်ဘူးဗျာအဲ့ဒီကိစ္စတွေကလုံးဝမဖြစ်ဘူးအဲ့ဒါသိကြတယ်ခင်ဗျားကိုတကယ်ချစ်တဲ့မိန်းမကခင်ဗျားညာဖုံးမဆက်ဘူးဆိုလို့ရှိရင်မနေ့ကျရင်ဘာပြောမလဲသိလားမနေ့ကဖုံးမခေါ်ဘူးအရန်စိတ်ပူသွားတယ်ဘာဖြစ်လို့လဲအရန်ပင်ပန်းသွားလို့ကိုအိပ်ပျော်သွားတယ်ဟုတ်လားအဲ့လောက်ကြီးမနေ့မဖြစ်နဲ့နော်အလုပ်ကြိုးစားတာလဲကြိုးစားကျန်းမာရေးလဲကိဥဆိုင်အောင်ဆိုနောက်နေ့ကြလို့ရှိရင်ခမည်းစီကိုအားစေးတွေပါတယ်ယူလာပေးမှာအဲ့ဒါမှ supportive woman လို့ခေါ်တယ်ခုနကဟာမျိုးတွေကကျတော့ခမည်းတို့ပလေးမှာသူတို့ကပလေးပလေးယာကွန်နပလေးမှာနော်သူတို့ကပလေးမှာခမည်းတို့ဒီဘက်ကနေတောင်းမှအခြေကွဲတယ်နှစ်ရက်လောက်ကြီးလုံးဝစိတ်ကောက်နေတယ်ထင်တယ်မဟုတ်ဘူးဟိုကတဟီးတဟားဟာနဲ့ပြောအဲ supportive woman အနေနဲ့ settle မလုပ်နဲ့သူတို့နဲ့အထိုင်မချနဲ့ကျွန်တော်မှအဲ့ဒါနဲ့ပတ်သက်ပြီးတော့ခါးသီးရဲ့အတွေ့အကြုံရှိတယ်ကျွန်တော်တက္ကသိုလ်မှာ major လက်ရွေးစင်မှာဘလုံးကန်လာ6နှစ်တတိရှိတယ်အဲ့တော့ကျွန်တော်ရေးစားကနောက်ဆုံးနေ့မှာတော့ကျွန်တော်ပြတ်သွားပါပြီ။ကျွန်တော်ရေးစားကလုံးဝတပွဲမှလာမကြည့်ဘူး။ကျွန်တော်အတွက်လက်ခုပ်တစ်ချက်မှလာမတီးပေးဘူး။ဒါပေမဲ့အာ9နှစ်မြောက်ပေါ့ဖေးရရောက်တော့ကျွန်တော်အကြောင်းကိုပြောင်းလာတဲ့ကောင်တယောက်ရှိတယ်။သူကကျွန်တော်ထက်တော့စီနီယာကျပါတယ်။သူကကျတော့သူရေးစားကမကွေးဘက်ကနေပြီးတော့မှဒီရန်ကုန်တန်လျင်ထီကိုလာပြီးတော့အားပေးတယ်ကျွန်တော်အဲ့မှာကျွန်တော်စဉ်းစားပါအရင်တော့အော်သူဘလုံးဝမကြိုက်လို့နေမှာပေါ့ကျွန်တော်နားလည်ပေးတာဗျာအေးအရင်နားလည်ပေးတတ်တာကိုကသူဘလုံးဝမကြိုက်လို့နေမှာပေါ့ဒါမှမဟုတ်လူတွေများတာမကြိုက်လို့ဖြစ်မယ်ပေါ့တပါးမပြောဘူးဒီအိမ်မှာနားလည်ပေးတယ်အဲ့မဲ့အဲ့ဒီအချိန်မှာမကွေးရအမျိုးသမီးကြီးကဒီတန်လင်ထီကိုရောက်လာပြီးတကူတကဘလုံးဝလာအားပေးတာဆိုတော့တော်တော်စဉ်းစားပါအေးမှာအဲ့နှစ်ဒါဖစ်ရအောင်နောက်စေးရရတော့ကျွန်တော်လည်းပြတ်တာပါပဲသဘောပေါက်လာပြီလေကိုကလည်းအေးမှာ privacy ကိုနားမလည်တဲ့ main ကလေးခင်ဗျားတို့မှာ privacy မရှိဘူးဆိုလို့ရှိရင်ခင်ဗျားတို့ကမန်းတယောက်မဖြစ်သေးယောက်ျားတယောက်မဖြစ်သေးခင်ဗျားတို့ကမန်းချိုင်းပေါ့ကလေးစင်မရှိသေးခင်ဗျားတို့မူလာတန်းမှာတော့ဆိုလို့ရှိရင်ခင်ဗျားတို့အပေါ်သွားချင်တယ်ရိုင်းသွားလို့ရအကြောင်းမှာဂျာမသာတိပောက်ချင်လို့ပါလလေးထောင်းမှာခင်ဗျားတို့သွားလို့ရအလဲတန်းရောက်တဲ့အချိန်မှာကျတော့ခင်ဗျားတို့ဆရာဆရာမရအဲ့လောက်ကြီးဟိုနေမဖြစ်တော့အတော်တော်မသိကြဆောင်းပေးတယ်ကိုယ့်ဟာနဲ့ကိုယ်သွားလို့ရနေပြီအဲ့တော့အတီးပေးအောင်လားဆရာမအပြင်ခဏသွားမလို့အဲဒီလောက်ပဲပြောပြီးသွားလို့ရအထက်တန်းရောက်အောင်တော်တော်ခွင့်တိုင်စရာမလိုတော့အဲ့တော့ခင်ဗျားတို့ရဲ့အဆင်ကမူလာတန်းအဆင်တငယ်တန်းတက်ပြီးတော့တကြားလုံးဆုပ်တဲ့အဆင်ပဲရှိသေးတယ်။ဘာလို့လဲဆိုလို့ရှိရင်ခင်ဗျားတို့ရဲ့ password တွေခင်ဗျားတို့ social media account တွေရဲ့ password တွေဖုန်းရဲ့ password တွေ gallery password ဘာညာဘာညာတာက password တွေအကုန်လုံးဖုံးတစ်လုံးလုံးလိုလိုကခင်ဗျားတို့ရဲ့ရေးသားတွေရှိမှာဘလောက်တောင်ချက်တွေတုံးလိုက်ကျွန်တော်တစ်ခေါက်ကြုံရတယ်ကျွန်တော်တကယ်ချင်းအလုပ်ကိစ္စကိုသွားပြီးတော့ message ပို့စာမပြန်မပြန်နဲ့တကယ်တမ်းကျတော့သူ့အကောင့်ကသူ့ရေးစားလက်ထဲမှာကျွန်တော်ဒီဥစားလေးကအလုပ်ကိစ္စလေးပဲအရင်လဲအရေးကြီးတဲ့ကိစ္စတော့မဟုတ်ဘူးပေါ့လေအဲကိုကဖုန်းဆက်လို့ရရပြီမဲ့သူနဲ့စကားပြောနေကြဆိုဒီအိုင်းစကားပြောလိုက်တော့ကံကောင်းတယ်ကိုက top secret ပေါ့တကယ်ချင်းနေချင်းချင်းမှာပဲသိရမယ် top secret လို့ဟာမျိုးတွေသွားပြောမိတယ်ဆိုလို့ရှိရင်ဒီဥစားဒုက္ခမရောက်ပေဘူးလားနောက်ထပ်တစ်ခုကျွန်တော်ရန်ကုန်မှာရှိနေတဲ့အခါတော့ကျွန်တော်အကောက်တဲကအရင်အလုပ်မှာအရင်လုပ်တဲ့အကောင်လေးတကောင်
ညဘက်ကြီးနှစ်နာရီထိုးလို့ကြီးဖုန်းတွေဆက်လာ Messenger ကနေပြီးတော့ကော Wi-Fi နဲ့ဆိုတော့လိုင်းရဆိုင်နေဖုန်းတွေဆက်လာကိုကလန်နှိုးပြီးတော့ဘာဘာဖြစ်လို့လဲဘာဖြစ်လို့လဲဘာတကယ်တမ်းကျတော့ तू မဟုတ်နေ तू ရီစားဖြစ်နေဘာပြောလဲဆိုတော့ကိုတဲ့ဟိုကျမကလည်းသူ့ရဲ့ရီးစားပါတဲ့သူကလည်းခြေလှမ်းတွေပြက်နေဒီကောင်မလေးကိုကိုသိလာတယ်သူတို့နဲ့ရင်ကြိုက်ခဲ့တာလားဘာဖြစ်လဲညာမဟုတ်ဘူးကျွန်တော်မသိဘူးပါညာဘောတော့သူတို့ရဲ့ relationship ပြဿနာလေးအမှန်နည်းနည်းပတ်ဝင်ပြီးတော့ဆိုဆွေးနွေးပေးခဲ့ရတယ်ဆိုတော့ခင်ဗျားတို့ရဲ့ social media account တွေအကုန်လုံး password တွေမှန်သမျှခင်ဗျားတို့ရီးစားလက်ထဲမှာခင်ဗျားတို့ကိုခင်ဗျားတို့ဘယ်အဆင့်မှာထားရလဲခင်ဗျားတို့ရဲ့တန်ဖိုးကပါလဲခင်ဗျားတို့ကိုကိုကိုတော့မထိန်းချုပ်နိုင်တော့ဘူးလား privacy မရှိတဲ့ယောက်ျားလေးတွေခုနကပြောသူငယ်တန်းတက်ပြီးတော့တရားလုံးဆုပ်တဲ့အဆင့်မရှိသေးတော်တော်လေးမြင်ရတွေ့ရတာလဲချက်သေးမရှိဘူးဒီလိုမျိုး over controlling ဖြစ်တဲ့ထိန်းချုပ်လွန်းတဲ့အမျိုးသမီးတွေနဲ့ကလည်းတက်နိုင်လုံးဝေးဝေးနေတာကောင်းတယ်ဆိုတော့သူတို့ကလည်းတကယ် bit reflect ပါကဲ disclaimer တိုင်းဒီဗီဒီယိုမှာကျွန်တော်ပြောခဲ့တဲ့အကြောင်းအရာတွေထဲမှာကျွန်တော်ကိုယ်တိုင်ကြုံတွေ့ခဲ့ရတာတွေပါတယ်တခြားသူတွေရဲ့အမှားတွေကိုကျွန်တော်ကကြည့်ပြီးတော့သင်ယူခဲ့တာတွေလည်းပါတယ်ကျားသူတွေကနေမှကျွန်တော်ကိုပြန်ပြီးတော့ပြောပြ share ပြတဲ့သင်ခန်းစာတွေလည်းပါတယ်။ဒါတွေအားလုံးကိုကျွန်တော် combine လုပ်ပြီးတော့ကျွန်တော်ညီငယ်လေးစီကိုကျွန်တော်ပို့ပေးလိုက်တဲ့သဘောပဲ။ lesson ကမ်းပေးခဲ့တဲ့သဘောပဲ။ကျွန်တော်ဒါတွေပြောနေတဲ့တချို့ကတော့ကျွန်တော်မုန်းချင်မုန်းပဲ။ဆိုတော့ချင်းချင်းလင်းလင်းနားလည်စေချင်တာကကျွန်တော်ကမိန်းမတွေအားလုံးကိုစိုးတယ်လို့ပြောနေရမို့အကုန်လုံးဆောက်ယူကြည့်ပဲလို့လည်းပြောနေရလည်းမဟုတ်ဘူး။အပြင်မှာမိန်းမစိုးတွေရှိတယ်မိန်းမကောင်းလေးတွေလည်းအများကြီးရှိ။ယောက်ျားလေးတွေကိုပဲအဓိကပြောချင်တာ။အဲ့ဒီမိန်းမကောင်းလေးတွေကိုတွေ့အောင်ရှာ။ပြီးတော့ဒီမိမကောင်းလေးတွေနဲ့ထိုက်တန်တဲ့သူဖြစ်အောင်ထိုက်တန်တဲ့ယောက်ျားကောင်းဖြစ်အောင်ကိုကိုတိဆောက်ကြပါလို့ပြောရင်းနဲ့ဗီဒီယိုလေးကနှုတ်ဆက်လိုက်ပါတယ်ဆိုတော့ထုံစံတိုင်းပဲ stay positive to the whole world and make it happen